ရုရှားအနေနဲ့ဖြတ်အားအပြင်းဆုံးလက်နက်တွေကိုတိုးမြှင့်ထုတ်လုပ်နေတယ်လို့ရုရှားသမ္မတဟောင်းမက်ဗီဒက်ကပြောပါတယ်။ရုရှားဟာဥရောပ၊အမေရိကန်နဲ့ဩစတြေးလျမှာရှိတဲ့ရန်သူတွေကနေမိမိတို့ကိုကိုယ့်ကိုယ်ကိုကာကွယ်နိုင်ဖို့အတွက်မျိုးဆက်သစ်လက်နက်တွေထုတ်လုပ်မှုအရှိန်မြှင့်လှုပ်ဆောင်နေတယ်လို့သမ္မတဟောင်းဒမီထရီမက်ဗီဒက်ကပြောပါတယ်။ကျွန်တော်တို့ဟာဖြတ်အားအပြင်းဆုံးလက်နက်အမျိုးမျိုးကိုတိုးမြှင့်ထုတ်လုပ်နေပါတယ်။ရန်သူတွေဟာကျွန်တော်တို့ရဲ့ဇာတိမြေဖြစ်တဲ့မာရာရိုဆီယာမှာရှိတဲ့ကီးပြည်နယ်မှာတမကဥရောပမြောက်အမေရိကဂျပန်နယူးဇီလန်နဲ့နာဇီကိုတစ်ဆာခံထားတဲ့အခြားနေရာအတော်များမှာခြေကုပ်ယူထားတယ်လို့သမ္မတဟောင်းမန်ဗီဒက်ကပြောပါတယ်။မာလာရောဆီယာဆိုတာဆိုဗီယက်ခေတ်ကယူကရိန်းကိုခေါ်တဲ့အသုံးနှုန်းတစ်ခုလည်းဖြစ်ပါလေ။ခုလက်ရှိရုရှားလုံခြုံရေးကောင်စီရဲ့လက်ထောက်ကြီးကဲဖြစ်တာဝန်ထမ်းဆောင်နေတဲ့မန်ဗီဒက်ကဘယ်လက်နက်ထုတ်လုပ်နေတာဆိုရဲဆိုတာကိုတော့အတိအကျမပြောပါဘူး။ပူတင်ကလည်းရုရှားဟာတန်ထမ်းမြန်တဲ့လက်နက်တွေအပါအဝင်လက်ရှိဒုံးကျည်ကောက်ွယ်ရေးစနစ်အားလုံးကိုထိုးဖောက်ဝင်ရောက်နိုင်တဲ့လက်နက်အမျိုးအစားတွေတီထွင်ထုတ်လုပ်နေကြောင်းထပ်တလဲလဲပြောဆိုထားပါတယ်။